PUBG Mobile ပကနေဒီနေ့ RP AC ရဲ့ Week 5 RP Mission ထွက်ရှိတာရှိပါတယ်ဗျာဒီမှာကျွန်တော် RP Mission ကိုလွယ်ကူဆုံးဘယ်လိုဖြေရမလဲငယ်ချင်းတို့အနေနဲ့ Week 4 နဲ့ပတ်သက်တဲ့ RP Mission ကိုမဖြေရသေးဘူးဆိုရင်တော့သူနဲ့ပတ်သက်တဲ့ Video ရဲ့ Link ကို Description ထဲမှာပေါ်ပြပေးလိုက်ပါမယ် Video လေးကိုကြည့်ဖို့ပြောလိုပါတယ်ဗျာဒါဆိုကျွန်တော် RP ထဲဝင်လိုက်ပါမယ် Mission ထဲဝင်လိုက်ပါမယ် ဒီမှာကြည့်မယ်ဆိုရင် Week 5 RP Mission ထွက်ရှိတာရှိပါတယ် ပထမတစ်ခု Mission ကိုပြောရမယ်ဆိုရင်တော့ Classic Match World Time Wide Welling Spanish Helmet Level 3 ဒါတော့ Level 3 အုပ်ထုပ်ဆောင်မှာ Classic ပွဲတစ်ပွဲနိုင်အောင်ဆွဲရမှာဖြစ်ပါတယ် Now to use energy drink 10 times in classic mode. Now classic mode my energy drink pop yam. Diye achuye bu apyan ho chose ga tau yam phet par de. Now ko mission ko pyo ya mai so yin. Eliminate 3 players while prone in classic mode. Now classic mode ma mau ye aim ma yan 3 ya wo shin ya ma phet par de. Now ko mission ko pyo ya mai so yin. Week 5 only spend 100 minutes in matches. Now poe de ma minute 100 shin pi ya ma phet par de. Alo poun sa chose su su wan poe de ma minute 600 shin pi lai de so yin. Diye mission ga le pi twa ba nai me. Now chose week 5 twa pyo da phet par de. Now ko mission ko pyo ya mai so yin. Eliminate 20 enemy with assault rifle and erangel in classic mode. Out of classic mode, erangel me boom man. Assault rifle, boy, that is okay. At the end, if you get M416 Scarlet, low M7C2 AKM, no. As such, the jury assault rifle. At the end, so you do young Nasio Shin and Mapsi party. Now, commission of pure mission, complete 5 matches with friend in classic mode. Out of classic mode, Mako, putting engineer, now we saw Mapsi party. Now, commission of pure mission, pick up the flag and in 3 matches with team in classic mode. ဒါရောရှော classic mode မှာကိုယ်ဖွဲ့တဲ့ငယ်ချင်းနဲ့အတူ flagon ကိုပေါ်ပြသုံးဘွဲကောက်ရမှာဖြစ်ပါတယ်နောက်ဆုံးချက်အပွဲမှာကိုယ်က flagon ကိုမကောက်လိုက်ဘူးကိုယ်ဖွဲ့တဲ့ငယ်ချင်းက flagon ကိုကောက်လိုက်တယ်ဆိုရင်လည်းအမစ်ရှင်ကကိုယ်စီမှာပြေးမှာဖြစ်ပါတယ်နောက်ဆုံးချက်ကိုယ်ကိုယ်တိုင်ကောက်လို့ရပါတယ်ပြဿနာမရှိပါဘူးဗျာနောက်ခု mission ကိုပြောရမယ်ဆိုရင်တော့ pick up an AWM one time in classic mode ဒါရောclassic mode မှာAWM sniper rifle လို့တဘွဲကောက်ရမှာဖြစ်ပါတယ်နောက်ခု mission ကိုပြောရမယ်ဆိုရင်တော့eliminate 10 enemy with M416 in classic mode ဒါရော classic mode မှာM416နဲ့ရန်သူ10ယောက်ကိုရှင်းရမှာဖြစ်ပါတယ်နောက်ခု mission ကိုပြောရမယ်ဆိုရင်တော့week 5 only lock into the game mode a total of 3 day ဒါဆိုတော့week 5အတွက်ပြောတာဖြစ်ပါတယ်ဂိမ်းထဲမှာကျတော့3ရက်ဝင်ရမှာဖြစ်ပါတယ်နောက်ခုမစ်ရှင်ကိုပြောရမယ်ဆိုရင်တော့ နောက်တစ်ခုမစ်ရှင်ကိုပြောရမယ်ဆိုတော့visit the social lobby of 3 different friends ဆိုရင်မှာပေါ်ပြပေးတာရှိပါတယ်ဒါတော့ခုအဖွဲ့တငယ်ချင်းရဲ့ social lobby ကိုတငယ်ချင်းကို visit လုပ်ရမှာဖြစ်ပါတယ်ဘာလို့ပြောချင်တာလဲဆိုတော့ခုအဖွဲ့တငယ်ချင်းတယောက်ကိုနှိမ့်လိုက်ပါအဲ့ဒါပြီးတော့သူ့ရဲ့ပေါ်ပြဒီမှာကျွန်တော် profile လို့နှိမ့်လိုက်ပါဒီလို့ပုံစံပေါ်ဗျာသူ့ရဲ့ social lobby တငယ်ချင်း၃ယောက်ရဲ့ကျော် social lobby ကိုသွားလိုက်ပါဒီရဲ့ mission ကလည်းကျွန်တော်ပြီးသွားမှာပဲဖြစ်ပါတယ်ဗျာကျွန်တော်၃ယောက်ရဲ့ကျော် social lobby ကိုသွားလိုက်ပါမစ်ရှင်ကတော့ပြီးသွားမှာပဲဖြစ်ပါတယ်ဗျာโอเคဒါဆိုတကယ်ကျွန်တော်အနေနဲ့ပေါ်ရတဲ့ကျွန်တော် week 5 နဲ့ပတ်သက်ပြီးမှကျွန်တော်ပထမမှာပြောရတဲ့အတိုင်းပဲသူနဲ့ပတ်သက်ပြီးကျွန်တော် RP mission တွေမဖြေရသေးဘူးဆိုရင်တော့သူနဲ့ပတ်သက်တဲ့ video လေးကိုကျွန်တော် description ထဲမှာပို့ပြပေးထားတာရှိပါတယ် video လေးကိုကြည့်ဖို့ပြောလိုပါတယ်ဗျာဒီမှာကျွန်တော် daily mission တွေကိုပြောရမယ်ဆိုတော့တကယ်ကျွန်